เออปกติซ้อน่ะจรเจ้าหน้าบัวก็รอซวยผิดตาบ่เจ้าหน้าบัวก็รอโหโหเจ้าป่วยดิบาดิตามรีซวยผิดดิอ่าแป้นนี่สักกูแป้นนี่เนี่ยไอ้โหลแป้นชื่อไอ้เป็นนี่ซวยขึ้นมาบ่สุบาดิตะไสก้องสู้เลยซวยไอ้โหลก็อเส้นสมบัติเลยเอาไว้ไอ้โหลบ่ตัวกูจุ้ยโหลเออสุบิได้เจ้าเนี่ยก็อะโหลสู้อ่ะซ้อมมาดาดิๆไฉ่เด้ตะบ่พอไอ้โหลမျိုးนี้ดิชื่อขึ้นมาบ่ အမှန်ကတော့အဲ့လိုမျိုးထူးခြားမှုလိုပါတော့ကျွန်တော်တို့တိတ်ပြီးတော့စကုပ်မလုပ်ဖြစ်ပါဘူး။လုပ်ပြဆိုဝင်လင်းပြောရင်ဒီလိုရောက်မှကျွန်တော်ကိုယူတို့စန်းထုတ်တို့ကားတွေတို့ယူရစန်းထုတ်တို့ကိုယူရတယ်ကျွန်တော်ကားတွေဒီရောက်မှတွေ့ဘူးကြတာပေါ့တယောက်တယောက်အဲ့လိုမျိုးငါဘာတွေရေးဘာတွေပြမယ်လို့လည်းမပြောပြဖို့ပေါ့နော်။သူတို့လည်းသူတို့ အာတန်နဲ့အကြောင်းအရာဒီရေးတယ်ကျွန်တော်လည်းပြီးတော့အဲ့လိုမပြောပြဖို့ဆိုတာကျွန်တော်တို့မှာတိတ်ပြီးတော့တူစရာအကြောင်းလည်းမရှိဘူးချင်းကပ်ပုံကအဲ့တော်လမ်းနေတယောက်တယောက်အာယုံချနေချင်းကပ်ပုံလမ်းတော့ကျွန်တော်တို့ကဒါတွေကိုငါတို့ဘလို့လုပ်လိုက်မယ်ဆိုတော့မလို့ဘသူကသူ့ပုံစံနဲ့သူစတန်လုပ်တယ်ကျွန်တော်တို့ကျွန်တော်ပုံစံနဲ့စတန်လုပ်ကြတာပဲဆိုတော့အဲ့ဒါမျိုးမရှိဘူးအေးဆေးပဲအဲ့ဒ
ဒီပန်းတွေစကူပန်းတွေနဲ့အဲ့လိုပန်းရှိတဲ့အပင်တွေကိုဆွဲကျင်တာပေါ့နော်အဲ့ဒါဒီဟိုတောင်မမနေတော့လေအဲ့လိုပဲစကူပန်းပင်တွေကပုံစံမျိုးစုံရှိရပေါ့စကူပန်းတွေကတခြားပင်ပေါ်ရောက်တဲ့အခါမှာပုံမှာကျွန်တော်မြင်နေကြတဲ့မတူတဲ့ပုံစံရှိတချို့ကအပေါ်ယူတက်တယ်ကြီးတင်းရှုပင်ပေါ်လိုမျိုးဆိုတက်တယ်ထောင်တက်သွားမျိုးပါစိန်ပန်းတို့ပါတော့ပေါ်ကြိုင်းတယ်သူကအဲ့ဒီလိုအုပ်အုပ်ကြီးဖြာထွက်နေအဲ့ဒီသူ့ရဲ့နေပုံထိုင်ပုံလေးတွေကြိုက်တော့အဲ့ဒါရေးပစ်တယ်နောက်တစ်ခါတော့အဲ့မှနေတော့ဒီဒီရှမ်းဖျားချွန်ချွန်လေးတွေနဲ့အဲ့ဒါလေးအဆုတ်ဆုတ်လိုက်လေးတွေကကြည့်လို့ကောင်းတယ်ပေါ့နောက်ပြီးတဲ့ခါကျတော့ဟိုဟွာလေးတွေလည်းများတယ်ပေါ့အရင်မပြုတ်ပြင်ထားတဲ့အခြေအနေလေးများအဲ့ဒါလေးတွေကိုဆွဲချင်တာပေါ့အဲ့ဒါလေးတွေဆွဲချင်သေးပေါ့နော်ဆွဲတာတစ်စိကောင်းဆွဲဆိုတော့အလုတ်ကအစင်ဆက်မပြတ်လို့ရတဲ့အလုတ်ပေါ့သူကကိုကျွေးလို့အဲ့တော့ထွက်ရင်ဝယ်ရတာပဲပေါ့မလို့ဆိုအဆက်ပြတ်သွားရင်ပြန်ထည့်ရတာရှုပ်လို့လေဝယ်ပြစ်တယ်ခုနောက်ဆုံး update ကြီးဝယ်ထားတာအဲ့တော့သူကပေါ့တစ်စိကောင်းကသူကဒီမှာကပမာရေလို့တစ်စိကောင်းစတာ1939ပေါ့39 1937တစ်စိကောင်းကစတာပေါ့အဲ့နေစတယ်အဲ့ဒါပြီးတော့အင်္ဂလိပ်ခေတ်ပြီးရင်ဂျပန်ခေတ်ပြီးတော့အင်္ဂလိပ်ပြန်ဝင်တဲ့တစ်ခေတ်အဲ့ဒါပြီးတော့ဒီကိုလိုနီခေတ်ပြီးတော့ဒီလွတ်လပ်ရေးရပြီးတဲ့ခေတ်တွေပေါ့အဲ့ဒါအကုန်လုံးပြည့်အောင်စုရတာပေါ့စုတယ်ဆိုရင်လူကအဲ့လိုစုရတာအကုန်လုံးပြည့်အောင်စုရပြည့်အောင်စုတော့အကိုရှိမကအဲ့ဒီတည်းမှာတချို့အပိုင်းချားလေးတွေတော့ဖြည့်လို့မရတာရှိရအရန်ရှားပြီးတော့ဟိုတိတ်ခတ်တဲ့ color လေးတွေရှိတယ်ပေါ့အဲ့ဒါလွင်အကုန်လုံးပြည့်သလောက်ရှိပါတယ်။37ဆိုရင်တော့တချို့တစ်ဝက်ရှိတယ်ပေါ့။37မှာဟိုလူနေတဲ့ဟာလေး37တချမ်းလူနေပေါ့။ကိုပြောရဲဆိုတချမ်းလူ။အဲ့ဒါတော့ဈေးတိတ်များတာလည်းပါ။နောက်ကျန်တဲ့ဟိုတွေကဂျပန်ခေတ်တို့ပါတော့ဆိုရင်အဲ့မှာဒုတစိကောင်းနာစုတဲ့လူဆိုတည်အဲ့ဒါရှုပ်ထွေးတယ်ပေါ့နော်။ဂျပန်ခေတ်ကတာလာဒူလေးတွေမှာတစိကောင်းနဲ့အတူတူထွက်တာလည်းများတယ်ရှုပ်ထွေးတော့ဂျပန်ခေတ်ထဲမှာမပြည့်စုံဘူး။အဲဂျပန်ခေတ်နောက်ပိုင်းကဟာတွေကတော့ပြန်ရှိတယ်အဲ့တော့ကဆိုရင်ကိုဒီဘက်ထိအကုန်ရှိရဲ့အဲစုပြတဲ့အကြောင်းရတော့ကိုကအဲ့လိုစုရဆောင်းရတာလေးတွေကြိုက်တဲ့သဘောပေါ့အဲ့လိုမျိုးလေးတွေရှိချင်တာပေါ့ဟောဘောနောက်တစ်ခုတော့ဟို study လောက်တာပေါ့ study လောက်တာပေါ့ဒီအရာတွေကိုစုတော့ဒီတိုင်း blind ကြီးစုလို့မရဘူးပေါ့နော်ဒီတိုင်းအလွတ်စုတော့မဟုတ်ဘူးအဲ့ဒါတွေကိုစာတွေဖတ်ရတယ်စာတွေဖတ်ပြီးတော့မှဟိုသူကစာသင်တယ်လို့ပဲအဲ့လိုတိုက်ဆိုင်စစ်ဆေးရတဲ့ကိစ္စတွေလည်းရှိရောအဲ့ဒါကပျော်စရာကောင်းတယ်အကောအားမျိုးကြိုက်တယ်ပေါ့အဲ့လိုဖတ်တိုင်းပြူတယ်နဲ့အဲ့လိုစုရဆောင်ရကြိုက်စုပြစ်တာစုတာတော့ဟိုလောက်ရှိသွားပြီပေါ့59နှစ်ဝန်းကျင်လောက်ရှိပြီဟိုတခွေ mixing လောက်နေရပေါ့ဒီတခွေ mixing လောက်နေရအဲ့ဒါတခြင်းဟိုအောင်ကုန်မြင့်တဲ့ကဘာကြီးတခြင်းတွေပဲ tribute ပြန်လောက်ထားတဲ့ဟာအဲ့ဒါ mixing လောက်နေရလေးရှိနောက်ပြီးတော့ခုနဒီဂျမန်ရခဘားလေးတွေခုနဖိတ်ထားတဲ့ပွဲစုပြစ်ပါလက်ရှိကတော့ဗီဒန်နဲ့ပတ်သက်တာကထော့ဆီယာလေးနည်းနည်းပါရှိရလေးပေါ့အဲ့ဒါလေးနည်းနည်းပါရှိရဒါပေမဲ့ကျွန်တော်အချိန်ကာလမပြောနိုင်ဘူးဘယ်အချိန်မှာထွက်မယ်ဆိုတာမပြောနိုင်ထော့ဆီယာလည်းထဲရှိရပေါ့ဒီလောက်ပါဒီခက်ကတောင်းဆိုတဲ့အတိုင်းပဲသွားကြတာပါပဲကျွန်တော်တို့ကမမဟိုတစ်ချက်လုံး hip hop တွေ sorry rock တွေအကောင်မောင်းတန်ဖြစ်ရနေ hip hop ပေါ်လာတာပဲလေ
ตู้ตองสู่ยินพอพอลายอ่ะเว้ยบ่ดีโลเว้ยดิเคปอดดิตองสู่ลายเคกะตองสู่เคปอดดิพอลามาแล้วแต่ตนเราไม่ติดได้หาดิถ้าพอลามามาเนี่ยเฮ็ดดิเทคโนโลยีบ่ดิเทคโนโลยีเนี่ยแหละเมียนเปียงเนี่ยเอาดิคิดซ้าเนี่ยเทคโนโลยีลุยอายุจ่ายเทคโนโลยีพอมามาจ่อญาราอธิเอาส่งแม่บ่เยนเราจ้องเนี่ยทีวีจ่อญาดิสู้กระสกุยองเปลี่ยนถั่วอ่ะดีเรา ဒီဗီဒီယိုညာလေးကိုမရှိတော့ဘူးဗောဒီဖေ့စ်ဘွတ်ကနေအခုတစ်တောက်ရှိရောက်သွားပါဘောတစ်တဘောပါပဲเทคโนโลยีကလည်းအများကြီးဆပ်ပอร์ตလုပ်ပါလူတယောက်ချင်းစီရဲ့ရေးချက်မှုเนี่ยပဲဆိုင်ပါတယ်ကိစ္စရဲ့ဟောကိုရောငယ်ငယ်တော့ဖြတ်တန်းတာတမျိုးအဲ့အတွေးကအမှန်မှလို့သူတို့တော့ပြောရင်သူတို့အဲ့ဒါကိုမဖြတ်တန်းရင်သူတို့သိမှာမဟုတ်ဘူးကိုရောဖြတ်တန်းတဲ့ပုံစံအဲ့ဒီပုံစံမဟုတ်ဘူးအ
ကျွန်တော်တို့ကြုံရဘူးပါခွင့်ရမရှိဘူးပေါ့ကျွန်တော်တို့ဟိုကြိုးစားတာအဲ့ဒါတွေမပါလာဘူးသူတို့ရှိမှအဲ့ဒါတွေပါအားသာချက်အားနေချက်တွေတော့အများကြီးရှိတယ်ကျွန်တော်တို့ကတယောက်တယောက်တစ်ခုကြိုင်းဆောင်ရတယ်သူတို့ရှိမှတပြိုင်တည်းတုံးရောက်တော့တလအတွင်းမှာပဲပေါ်ရင်လည်းပေါ်လာနိုင်တယ်အဲ့ဒါသူတို့မှာသူတို့ရဲ့အားသာချက်ကမီဒီယာကြီးကိုသူတို့ကအလကားရထားတာပေါ့မီဒီယာကိုယ်ပိုင်မီဒီယာတွေကိုအ
ကျွန်တော်တို့အားနေချက်ပဲအဲ့ဒီပုံမှာကိုကသူတို့လည်းအဲ့ဒီပုံမှာတော့ပြန်ကြိုးစားရမှာသူတို့လိုမီဒီယာကိုအသုံးချပြီးလာမယ့်လူတွေအများကြီးရှိပါတယ်အဲ့သူတို့ကကျွန်တော်ချင်းတွေကိုအများကြီးမလုပ်ဖြစ်နေအောင်မှာပဲကျွန်တော်တက်နိုင်တော့အကောင်းဆုံးဒီကိုစစ်ထုတ်ပြီးတော့ဖွင့်လာစရာရှိပါတယ်အဲ့ဒါလည်းခေါင်းလိုပေါ့သူတို့ကျွန်တော်ငကိုချိုက်ခဲ့တဲ့အတိုင်းပဲဆက်ချိုက်နိုင်အောင်ကျွန်တော်အ